worship အသင်းကိုလည်းကျေးဇူးတင်ပါတယ်။ရောက်စီတိုင်းကိုလည်းကျေးဇူးတင်ပါတယ်။ဆောကျွန်တော်တို့ဒီညမှာနှုတ်ကပတ်တော်အဖြစ်ခွန်အားယူဖို့ရန်ရွေးချယ်ထားတဲ့ကျမ်းပိုက်ကတော့ရှင်မသက်ခရစ်ဝင်ကျမ်းအခန်းကြီး28အပိုင်ငယ်1ကနေ9အထိဖြစ်ပါတယ်လို့ရှင်မသက်ခရစ်ဝင်ကျမ်းအခန်းကြီး28အပိုင်ငယ်1ကနေ9အထိဖြစ်ပါတယ်။ဆောမနေ့ပိုင်းမှာကြတော့ဆရာတော်ကလည်းဒီပါမစန်ဒေးနဲ့ပတ်သက်ပြီးမှကျွန်တော်ကိုဝင်ဟပြီးပြီးဖြစ်ပါတယ်ဆိုတော့ဒီညမှာကျွန်တော်လည်းဆက်လက်ပြီးမှပါမစန်ဒေးနဲ့ပတ်သက်ပြီးမှအနေငယ်ဝင်ဟမှာဖြစ်ပါတယ်ဘာကြောင့်တန်လွင်ခစ်တနင်းကနေနေတို့မဟုတ်စွန်ပလွန်ခစ်တနင်းကနေနေဆိုပြီးမှကျွန်တော်ခေါ်ဆိုကြတာလေဆိုတဲ့အရာကိုကျွန်တော် Google ထဲမှာကျွန်တော်ကြည့်မယ်ရှာကြည့်မယ်ဆိုရင်လည်းရှာလို့ရပါတယ်ဒီတော်တော်များများနှုတ်ကပတ်တော်တော်များများကျွန်တော်တို့သိချင်တဲ့အရာတွေကိုယခုအချိန်မှာဆိုရင်တော့ Google ထဲမှာအလွေတကူပေါ့နော်အင်္ဂလိပ်လိုနားလည်တဲ့သူတွေဆိုပို့ပြီးမှအဆင်ပြေတယ်ပေါ့နော်မြန်မာလိုရောအင်္ဂလိပ်လိုရောမြောက်များစွာကျွန်တော်တို့လွယ်လွယ်ကူကူနဲ့ရှာဖွေလို့ရတယ်ဆိုတော့ကိုယ်လည်းပြောကြားလို့တယ်ဆိုတော့ပမ်တန်လွင်ခစ်တနင်းကနေနေဆိုပြီးမှလည်းတချို့ကခေါ်တယ်လို့တချို့ကလည်းစွန်ပလွန်ခစ်တနင်းကနေနေဆိုပြီးမှလည်းခေါ်တာဖြစ်ပါတယ်နှစ်ခုစလုံးမှန်ပါတယ်ဆိုတော့ဘာကြောင့်သူတို့အဲ့လိုခေါ်တယ်လဲဆိုတာကိုကျွန်တော်တို့ကြည့်မယ်ဆိုရင်နှစ်စဉ်နှစ်တိုင်းကျွန်တော်တို့ရှင်ပြန်ထမြောက်ရနေ့မတိုင်ခင်ပေါ့နော်တပတ်အလိုဆိုတော့ကျွန်တော်တို့ရှေးပတ်တနင်္ဂနွေနေ့ဆိုရင်ရှင်ပြန်ထမြောက်နေ့ဖြစ်တယ်အဲ့ဒီ29ရက်နေ့ညဆိုတော့မဟာတောက်ကြာနေ့ကြီးပေါ့နော်ဖြစ်တယ်ဆိုတော့အဲ့လိုရှင်ပြန်ထမြောက်ခြင်းမတိုင်ခင်တပတ်အလိုတနင်္ဂနွေနေ့ဒီနေ့လိုတနင်္ဂနွေနေ့ဟာဆိုရင်ခရစ်ယာန်တိုင်းကတန်လွင်ခစ်တနင်္ဂနွေနေ့ဆိုပြီးမှကျွန်တော်အတင်းတော်တိုင်းမှာပြုလုပ်ကြတာဖြစ်ပါတယ်။ဘာကြောင့်တန်လွင်ခစ်ဆိုပြီးမှအမိတွင်တယ်လဲဆိုတော့ကျွန်တော်ကြည့်မယ်ဆိုရင်ကနဦးအတင်းတော်တွေဖြစ်တဲ့ဂျေရုဆလင်ကယုံကြည်သူတွေဟာ900စုပေါ့နော် AD 900ခုနှစ်လောက်ကစပြီးမှသူတို့ဟာတန်ရှင်တော်တစ်ခစ်တနင်္ဂနွေနေ့ဆိုပြီးမှတန်လွင်တောင်ကိုတနင်္ဂနွေနေ့မှာသူတို့ဟာမနေ့ပိုင်းမှာတွားပြီးမှဝတ်ပြုချင်းသူတို့ဟာပြုလုပ်ကြတာဖြစ်ပါတယ်ဆိုတော့အဲ့လိုပြုလုပ်ပြီးမှညနေပိုင်းတန်လွင်တောင်ကနေသူတို့ဂျေရုဆလင်မြို့ထဲကိုပြန်ဝင်လာတဲ့အခါကျတော့သူတို့ဟာဘာလုပ်လဲဆိုရင်လက်ထဲမှာစွန်ပလွန်ခစ်တို့တန်လွင်ခစ်တို့ကိုကင်ပြီးမှလာဂျေရုဆလင်မြို့ထဲကိုပြန်ပြီးမှဝင်လာကြပါတယ်ဒီအလေအထကိုသူတို့ဟာယာစုတစ်ခုပြီးတစ်ခုပြုလုပ်ဒါဖြစ်ပါတယ်ဒါကြောင့်မို့ယနေ့အထိတိုင်ဒီအလေအထကိုသူတို့ဟာပြုလုပ်နေစေလို့ကျွန်တော်တို့သိရတယ်ဒါကြောင့်တန်လွန်ခစ်တနင်္ဂနွေနေ့တို့မဟုတ်ရင်စွန်ပလွန်ခစ်တနင်္ဂနွေနေ့ဆိုပြီးမှကျွန်တော်တို့ခေါ်လေးရှိတယ်ဆိုတော့ကိုဦးစွာပြောကြားလိုပါတယ်ဆိုတော့ဒီနေ့မှာဆိုရင်ကျွန်တော်တို့ဒီမာသဲ27တက္ကနီကိုကိုချေပြူပြီးမှနှုတ်ပတ်တော်ကိုဝင်ဟမှာဖြစ်ပါတယ်အနေငယ်စက္ကရအောင်စူတောင်းရအောင်ဟာလေလုယာမြတ်တော်ရှင်ဖျားကိုရရှင်ကောင်းမြတ်တဲ့ခြေစူးတင်တယ်ဒီနေ့ညတွင်လည်းကိုရရှင်ဖျားခင်ယုံကြည်သူသားသမီးအများလောက်ကိုပို့ဆောင်ပြီးတော့ကိုရရှင်နာမတော်ကိုမြှပြူပြီးမှချီးမွမ်းကိုကိုဝတ်ပြုရတော့ခွင့်မြတ်ကိုပေးတည်ပြင်းယခုအချိန်တွင်လည်းကိုရှင်နှုတ်ပတ်တော်ကိုဟခွင့်ပေးတည်တဲ့နာမတော်ကိုချီးမွမ်းပါတယ်ကိုရရှင်နှုတ်ပတ်တော်ရဲ့နည်းတော်အရာများကိုဖွင့်ပြတော်မူပါအော်တာရဲ့နှုတ်ရှာကိုပြီးတဲ့၍တုံပြူတော်မူပါဂျာနာသူသားသမီးအယောက်ချင်းစီတိုင်းတစ်တာတွင်တည်ဆောက်ရှာဖြစ်စေဖို့ကောင်းချီးပေးတော်မူပါယေရှုနာမ၌ဆုတောင်းအနာမရယ်ဖျာအာမင်ဆိုတော့ကျွန်တော်တို့ရှင်မာသဲခရစ်ဝင်ကျမ်းခန်းကြီး27တင်းနဲ့နှစ်ကိုကျွန်တော်တို့အတူတကွဖတ်ရအောင်နော်ရှင်မာသဲတင်းနဲ့နှစ်ကိုဟိုတကနေ9ချီတခါတည်း27ဖတ်ရအောင်နော်တကနေ9ချီရှင်ဘက်ဖိုက်ကေယောတို့ယောက်ျားတော်အခါယေရှုသည်တပည့်တော်2ယောက်တို့ကိုဆယ်လွှဲ၍တင်တို့ရှင်၌ရှိတော်ယွာတို့သွားကြထိုယွာ၌ခြင်အောင်လက်ရှိတော်မြေးမနှင့်မြေးကလေးကိုတင်တို့သည်ချက်ချင်းတွေ့လိမ့်မည်မြေးကျိုးကိုဖြီး၍ငါထံသို့ဆောင်ခဲ့ကြသူတပါးသည်တင်တို့အားတစုံတစ်ခုကိုဆိုလင်သခင်အလိုရှိသည်ဟုပြန်ပြောကြလောထိုတို့ပြောလင်ထိုသူသည်ချက်ချင်းပေးလိမ့်မည်ဟုမှားထားတော်မူ၏ထိုအကြောင်းအရာမူကားတင်ဤအရှင်မင်းကြီးသည်မြေးမနှင့်မြေးကလေးကိုစီး၍နုညံတိမ်မွေသောစိတ်နှင့်တင်ရှိရာသို့ကြွလာတော်ကြည်ရှုလော်ဟုဇီးအောင်သူတို့သမီးအားပြောကြလော့ဟုသောပ
prophet di no twet pye song mi a chang phit ta ji ta be ro ro di twa ywe amai do a tai pyu ta phit nyi ma ni nyi kle ko saung khe ywe nyi cho paw ma mi mi ro a wet ko tin cha bi ko ro di si ro mu i a tai ma ti mya swa do lu ro di mi mi ro a wet ko la nai khin cha i a cho ro di tikhit tikhit mya ko kho ywe lan nai khin cha i shi lai twa do a chan a ya mya ro ka dawi i ta ro a ho sana phit se tri thawra phya i a khwet ne jwa la ro mu do tu di mingla shi se tri kaung kin ba wit we ho sana phit se tri hu jwe jaw cha i amen no ka pat do a phit ta yau shi dai twa tit pan kaung chi pi ba se amen so di ma chan daro patthama apai ma chan daro ba twi ya le so yin a jerusalem myu ye ani tan lwin taung ye chi yin bet phai ke ye yua ko yauk de kha takin yesu ka ta be daw na yauk ko se lwit pi ma a shi ma shi de yua ko twa cha tho yua ma chi naung le shi daw mi ma ni mi kle ko tin do di chi chin twi lai mi mi chu ko phi ywe nga than to saung khe cha so bi ma takin yesu ka tu ye ta be daw na yauk ko se khain da ko chan daro twi ya ba de so ra ma chan daw khun da pe chin na ka ba le so yin di takin yesu di ni ne palace asia tu cha pyo da bi no pyo da ra so a ri pai shin khun pyu chin ma shi be ne a ri mi kle ye chu ko phi pi ma yu de so yin ba phit ma le kho mu phit de no ta ya ma win du bo no da me me takin yesu ka daw ဖျားဖြစ်တဲ့အတွက်ကြောင့်အလုံးစုံကိုတည်တယ်တချို့ကြတော့သူတို့ခံမှန်းတာပေါ့နော်တခင်ယေရှုနဲ့အဲ့ဒီမြေပိုင်ရှင်တွေကစကားပြောပြီးသားတည်ပြီးသားထင်တယ်ဆိုပြီးမှတချို့ကအဲ့လိုပြောတဲ့သူလည်းရှိတာပေါ့နော်ဘာပဲဖြစ်ဖြစ်ဒီမှာတခင်ယေရှုကတော့သူဟာဖျားဖြစ်တဲ့အတွက်ကြောင့်အလုံးစုံကိုတည်တယ်ရှေ့မှာအနာကတ်မှာဖြစ်မဲ့အရာတွေကလည်းကြိုပြီးမှတည်ထားတဲ့ဖျားဖြစ်တဲ့အတွက်ကြောင့်သူရဲ့တပည့်တော်တွေကိုစေခိုင်းတာဖြစ်တယ်ဆိုတော့ကျွန်တော်တို့တွေ့ရတယ်ဆိုတော့ကျွန်တော်ဆရာစံတူဟောဖူးတာပေါ့နော်ဒီ MCM မှာလည်းသူဟောဖူးတယ်နော်ဆိုတော့သူကယွာတယွာမှာတဲ့သူပြောတာကရင်ယွာဆိုလားနော်အဲယွာတယွာမှာလူကြီးတယောက်ကဆူတောင်းခံတယ်ပေါ့နော်အစ်တကြီးကြီးလူကြီးတယောက်ဆူတောင်းခံတယ်ဆူတောင်းပေးပါကျိုးတစ်ချောင်းနဲ့ပေါ့ဟုတ်မလားကျိုးတစ်ချောင်းနဲ့ဆူတောင်းခံတဲ့ခါဘာဖြစ်တယ်လဲပေါ့ဆရာစံတူကမေးတဲ့ခါဘာပြောလဲဆိုရင်သူကကျိုးကိုခိုးယူမိတယ်ဆိုပြီးမှပြောတယ်တော့အဝင်ခံတယ်ပေါ့နော်ဒါပေမဲ့အဲ့ဒီကျိုးနောက်မှာကျွေးတကောင်ပါလာတယ်ဆိုမှပြောဘူးတယ်ပေါ့နော်သူဟောဘူးတာကျွန်တော်တွေ့ရတယ်ပြောချင်တာကဒီမြေးကလေးကိုလည်းသူဟာကျိုးနဲ့ပိုင်ရှင်တွေကကျိုးနဲ့ချီထားတဲ့အရာဖြစ်တဲ့အတွက်ကြောင့်ပိုင်ရှင်ရဲ့ခွင့်ပြုချက်မရှိဘဲနဲ့ဆွဲတာဆိုတဲ့ဆွဲလာတယ်ဆိုတဲ့ဒီအရာဟာဒါဒီဥပရိအရမလို့ကင်းဘူးပေါ့နော်ရေးယူလို့ရတယ်ဒါပေမဲ့သခင်ယေရှုကဖြစ်တဲ့အတွက်ကြောင့်မို့ဒီမြေးကလေးဟာသူတို့ဟာပြောတဲ့အတိုင်းသွားပြီးမှသူ့ရဲ့တပည့်တော်နှစ်ယောက်ဟာသွားတဲ့အခါကျတော့ပြောတဲ့အတိုင်းပဲတွေ့လာတာကိုကျွန်တော်တို့တွေ့ရှိရပါတယ်ဆိုတော့အဲ့ဒီမြေးကလေးကိုသူတို့ဖြေတဲ့အခါကျတော့သခင်ယေရှုပြောတဲ့အတိုင်းပဲမြေးကလေးကိုလည်းတွေ့လာကိုကျွန်တော်တို့တွေ့ရတယ်ဒီမှာကမြေးကလေးဟာသခင်ယေရှုရဲ့စီးဖို့ရန်တာတွေ့သူဟာပါလေပထမဆုံးပါလို့ရလေသူ့ရဲ့ဂျိုးကိုဖြေရတယ်ချီနောင်တဲ့သူ့ရဲ့ဂျိုးကိုဖြေပြီးမှသခင်ယေရှုစီမှာအဲ့ဒီမြေးကလေးကိုယူဆောင်လာရတယ်ဆိုတဲ့အရာလေးကိုကျွန်တော်တို့တွေ့ရတယ်ဒီမှာကျွန်တော်ပါကိုခွန်အားပေးခြင်းလေဆိုရင်ကျွန်တော်တို့ရဲ့အတ္တတာမှာလေသခင်ယေရှုရဲ့အသုံးတော်ခံဖို့ရန်အတွက်ဘာလို့ ਆ တလေကျွန်တော်တို့ရဲ့အတ္တတာထဲမှာချီနှောင်တဲ့အရာတွေမြောက်များစွာရှိမှာဖြစ်ပါတယ်ဟုတ်တယ်မလားကျွန်တော်တို့အတ္တတာထဲမှာမိသားစုမှာချီနှောင်တဲ့အရာတွေရှိမယ်အထူးသဖြင့်ကျွန်တော်တို့ကိုဘာကချီနှောင်ထားတယ်လေကျွန်တော်ယုံကြည်သူမဖြစ်ခင်ကဆိုရင်ကျွန်တော်ဘာကချီနှောင်ထားလဲဆိုရင်အာဒမ်ဧဝါစီကနေလာတဲ့ဗီဇအဖြစ်ဒုစရိုက်အဖြစ်တွေကနေစာရန်ရဲ့ကျွန်းစာရန်ရဲ့အဖြစ်ရဲ့ကျွန်းကနေကျွန်တော်ကိုချီနှောင်ထားတာဖြစ်တယ်ဆိုတော့ကျွန်တော်တခင်ယေရှုရဲ့အသုံးတော်ခံရဖို့ရန်အတွက်ဘာလို့ရတယ်လဲပထမဦးဆုံးညီကျိုးကိုဖြစ်ပြီးမှတခင်ယေရှုစီမှာခေါ်သွားတယ်လို့ပဲကျွန်တော်ရဲ့တစ်တာထဲမှာလည်းစာရန်ရဲ့ချီနှောင်ထားတဲ့အရာတွေကိုပထမဦးဆုံးဖြစ်ဖို့ရန်အတွက်လိုအပ်တယ်ဆိုတာကိုဒီခွန်အားပေးချင်ပါတယ်ဆိုတော့ကျွန်တော်တို့ရဲ့စာရန်ရဲ့ကျွန်းစာရန်ရဲ့ချီတဲ့အပြည့်ရဲ့ကျွန်းကနေကျွန်တော်ဟာဘယ်လိုဖြည့်လွတ်ရမလဲကိုယ့်အကူကျိုးစားပြီးမှဖြည့်လွတ်လို့ရမလားဆိုတာကိုကျွန်တော်တို့ကြည့်မယ်ဆိုရင်
မရနိုင်ဘူးเนาะနှုတ်ကပတ်တော်အရာလုံးဝမရနိုင်ဘူးကျွန်တော်ရဲ့ကြိုးစားအားထုတ်ခြင်းကြောင့်ကျွန်တော်ရဲ့ကောင်းမှုကုသိုလ်ကြောင့်ကျွန်တော်ရဲ့ဒါလဒါနတီလကြောင့်လေဒီချီနောင်ခြင်းအပြည့်ရဲ့ကျွန်းစာရနဲ့ကျွန်းကနေကျွန်တော်ဟာလွတ်မြောက်ခြင်းမရရှိနိုင်ဘူးဆိုတော့ကျွန်တော်တွေ့ရတယ်ဒါဆိုရင်ဒီလိုလွတ်မြောက်နိုင်မယ့်အရာကဘာလဲနှုတ်ကပတ်တော်သာဖြစ်ပါတယ်သခင်ယေရှုခိုင်းတဲ့အတိုင်းကျွန်တော်ဟာဖခင်သခင်ရဲ့ကျေးဇူးတော်ကိုကျွန်တော်ဟာယုံကြည်ခြင်းနဲ့ဝန်ခံပြီးမှခံယူမှသာလျှင်ကျွန်တော်ဟာဒီစာတန်ရဲ့အပြစ်ရဲ့ချီနှောင်ခြင်းကနေလွတ်မြောက်နိုင်မှာဖြစ်ပါတယ်ဒီအရာတွေကတော့အသေးစိတ်တော့မှဖတ်တော်ဘူးပေါ့နော်နှုတ်ကပတ်တော်မှာဆိုရင်ကျွန်တော်တို့ယောမဩဝါစာခန်းကြီး6အပိုင်ငယ်23မှာဆိုရင်လည်းအပြစ်တရားဤအခါခါတည်ခြင်းဖြစ်တယ်ဒါပေမဲ့ဘုရားသခင်အကြီးဆုံးတော်ကပါလေသူ့ရဲ့သားတော်သခင်ယေရှုအဖြစ်ထာဝရအသက်ကိုပေးတာဖြစ်တယ်ဆိုရဲရကိုကျွန်တော်တွေ့ရတယ်ပြီးတော့ဧဖက်ဩဝါဒစာခန်းကြီး2တပိုက်ငယ်8နဲ့9မှာဆိုရင်ကျွန်တော်ပါတွေ့ရတယ်ယုံကြည်သောအားဖြင့်ဂျေဇူးတော်ကြောင့်ကယ်တင်ခြင်းတို့ရောက်ရ၏ကိုအလိုအလျောက်ရောက်သည်မဟုတ်ဖျားသခင်တနာတော်မူရာဖြစ်သည်ဆိုပြီးမှကိုသူကိုအမိပြုပဲဒါမဟုတ်ပဲနဲ့ဖျားသခင်ရဲ့ဂျေဇူးတော်ကိုကျွန်တော်တို့ကယုံကြည်ခြင်းနဲ့ဝန်ခံမှသာလျှင်ဒီအပြစ်စီရင်ခြင်းထာဝရငရဲ့စာရညချီနောင်ချင်းကနေကျွန်တော်ဟာလွတ်မြောက်နိုင်မှာဖြစ်ပါတယ်ဆိုတော့ကိုခွန်အားပေးခြင်းနဲ့ရှင်ယောဟန်ခရစ်ဝင်ကျမ်းခန်းကြီး36မှာလည်းကျွန်တော်အားလုံးအလွေရတဲ့အကျမ်းဖြစ်တယ်တိယောခန်းကြီး5အပိုင်ငယ်17ဆက်နှစ်မှာလည်းထာဝရအသက်ကိုရရှိဖို့ဆိုတဲ့အရာကိုကျွန်တော်ဟာရှင်းရှင်းလင်းလင်းတွေ့ရှိရပါတယ်ဒါဆိုရင်ကျွန်တော်ရဲ့စာရညချီနောင်ချင်းကနေလွတ်မြောက်နိုင်ဖို့ရန်အတွက်ဆိုရင်ကျွန်တော်ဟာကိုယ့်ရဲ့ကြိုးစားထုတ်ခြင်းနဲ့မဖြစ်နိုင်ဘူးဖခင်သခင်ရဲ့ကျေးဇူးပြုခြင်းကိုကျွန်တော်ဟာယုံကြည်ခြင်းနဲ့နံပါတ်1ခံယူဖို့လိုအပ်ပါတယ်ဆိုတဲ့အရာကိုပြောခြင်းနဲ့ဆောမာသဲခရစ်ဝင်ကျမ်းခန်းကြီး27တပိုက်ငယ်3ကိုပြန်ပြီးမှကျွန်တော်ဖတ်ပါမယ်အဲ့ဒီ3မှာဆိုရင်ဘာတွေ့ရလဲဆိုရင်သူတပါတီတင်တို့အားတစုံတစ်ခုကိုဆိုရင်တခင်အလိုရှိသည်ဟုပြန်ပြောကြလောထို့သူပြောရင်ထို့သူဒီချစ်ချင်းပေးလိုက်မည်တခင်ယေရှုကပြောတဲ့အတိုင်းပဲတပည့်တော်နှစ်ပါးဟာအဲ့ဒီမြေးပိုင်ရှင်နဲ့တွေ့တဲ့အခါသခင်ယေရှုကအလိုရှိတယ်ဆိုပြောတဲ့အခါဘေးတာကိုကျွန်တော်တို့တွေ့ရတယ်ဒီလိုပဲကျွန်တော်တို့ရဲ့အသက်တာမှာလည်းပေါ့နော်ကျွန်တော်တို့ရဲ့အသက်တာမှာလည်းသခင်ယေရှုကခုနကတချင်းမှာဆိုတာပေါ့နော်သခင်ယေရှုကအသုံးပြုလိုတယ်သခင်ကအလိုရှိတယ်ကျွန်တော်တို့ယုံကြည်သူတွေပေါ့နော်ကျွန်တော်တို့လူသားတွေကိုကိုတော်ရဲ့အသုံးပြုခြင်းခံဖို့ကိုယ်ရဲ့အမှုတော်မော်ထဲမှာပါဝင်ဖို့ရန်အစေခံဖို့ရန်တွေ့သခင်အလိုရှိတယ်ဆိုတော့ကျွန်တော်တို့တွေ့ရပါတယ်ဒါကြောင့်ကျွန်တော်တို့အစ်တားမှာသခင်ရဲ့အသုံးတော်ခံနိုင်ဖို့အတွက်နံပါတ်1ဆိုရင်ကျွန်တော်တို့ခြိနှောင်လက်ရှိတဲ့ကျွန်တော်ဝိညာဉ်ရေးရမှာခြိနှောင်လက်ရှိတဲ့အရာတွေကိုကျွန်တော်ဟာဖယ်ရှားဖို့လိုအပ်ပါတယ်။မြေကလေးလည်းသူ့ရဲ့ခြိတဲ့ခြိတိုင်ကနေဂျိုးကိုဖြည့်ပြီးမှသခင်ယေရှုထံသွားတယ်လို့ကျွန်တော်တို့အစ်တားမှာလည်းကျွန်တော်တို့ရဲ့အပြစ်စာတန်ရဲ့ခြိနှောင်ချက်နေလွတ်ပြီးမှသခင်ယေရှုစီမှာကျွန်တော်ဟာယုံကြည်ခြင်းနဲ့ဒုဝင်ချင်းကပူရန်လိုအပ်ပါတယ်ဆိုတဲ့အရာကိုကျွန်တော်ခွန်အားပေးခြင်းနဲ့ဆိုတော့လေးနဲ့ငါးကိုကျွန်တော်ကြည့်မယ်ဆိုရင်ထိုအကြောင်းအရာမူကားတင်ဤအရှင်မင်းကြီးသည်မြေးမအနှစ်ညေးကလေးကိုစီး၍နုညံ့တိမ်မွေ့သောစိတ်နှင့်တင်ရှိရသောကြွလာတော်မူသည်ကိုကြည်ရှုလော့ဟုဇီအွန်သူတို့သမီးအားပြောကြလော့ဟုသောပရောဖက်တီနှုတ်ထွက်ပြည့်စုံ၏အကြောင်းဖြစ်သည်ဒါဆိုရင်သခင်ယေရှုကဘာကြောင့်မြေးကလေးကိုစီးပြီးမှယေရုရှလင်မြို့ထဲကိုဝင်ရောက်တယ်လေဆိုတော့ကျွန်တော်တို့ကြည့်မယ်ဆိုရင်ဒီမှာပရောဖက်ပြုချက်ပြည့်စုံဖို့နှုတ်ထွက်ပြည့်စုံဖို့ဆိုမှပြောထားတာဖြစ်တယ်။အဲ့ဒါကတော့ကျွန်တော်တို့ယေရှုခရစ်မမွေးဖွားခင် BC ပေါ့နော်။BC 520ခန့်လောက်မှာပရောဖက်ကြီးဟေဇကေဘယ် sorry ဇခရီးယားပေါ့နော်။ပရောဖက်ကြီးဇခရီးယားကကြိုတင်ပြီးမှပရောဖက်ပြုထားတာရှိတယ်ဇခရီးအခန်းကြီးအနာဂတိကျမ်းအခန်းကြီးကိုအပိုင်ငယ်ကိုမှာဒီအရာကိုကြိုတင်ပြီးမှပရောဖက်ပြုထားတာကိုကျွန်တော်တို့တွေ့ရပါတယ်ဇခရီးအနာဂတိကျမ်းအခန်းကြီးကိုအပိုင်ငယ်ကိုမှာပြောထားလဲဆိုရင်အိုဇီယွန်သူတမီအလွန်ဝမ်းမြောက်လောအိုယေရုရှလင်မြို့တမီသူတို့တမီကြွေးကြော်ကြလောတရားသဖြင့်စီရင်၍ကယ်တင်ခြင်းတို့ရောက်သောသခင်တိနိအရှင်မင်းကြီးသည်မြေးမနှင့်မြေးကလေးကိုစီး၍နုညံ့တိမ်မွေ့သောစိတ်နှင့်တင်ရှိရသောကြွလာတော်မူသည်ကိုကြည်ရှုလောဆိုပြီးမှသခင်ခရစ်တော်မမွေးဖွားခင်ကတည်းကကြိုတင်ပြီးမှ
ဟောကြားသွားတာပရောဖက်ပြုထားတဲ့အရာကိုပြည့်စုံဖို့ရန်အတွက်သခင်ယေရှုဟာမြေကလေးကိုစီးပြီးမှယေရုရှလင်မြို့ထဲကိုဝင်ရောက်လာတယ်ဆိုတော့ကျွန်တော်တို့တွေ့ရပါတယ်အဲ့ဒီမြေကလေးစီးတယ်ဆိုတာလေအတိတ်ပဲရှိတယ်နော်ဆိုတော့သခင်ယေရှုဟာတချို့ကလည်းပြောတာပေါ့နော်တချို့ကလည်းသခင်ယေရှုကဘာဖြစ်လို့မြေကလေးကိုစီးပါယေရုရှလင်မြို့ထဲကိုဝင်တာလဲဆိုရင်သူဟာခยีသွားတဲ့အခါမောပန်တဲ့အတွက်ကြောင့်ဆိုပြီးမှသူဟာမြေကလေးကိုစီးတယ်ဆိုပြီးမှတချို့ကပြောတဲ့သူလည်းရှိပါတယ်။ဘာပဲဖြစ်ဖြစ်ဒီအရာကတော့ပရောဖက်ပြုချစ်ကိုပြည့်စုံဖို့တမဟောင်းကျမ်းကပရောဖက်ပြုချစ်ကိုပြည့်စုံဖို့ရန်အတွက်ဖြစ်ပါတယ်။ဆိုတော့မြေစီးတယ်ဆိုတဲ့အတိတ်ဘယ်ကလည်းရှိပါတယ်။ငိန်ချမ်းငိန်တက်ချင်းအောင်မြင်ခြင်းနဲ့သခင်ယေရှုဟာမြေကလေးကိုစီးပြီးမှသွားတာဖြစ်ပါတယ်ဆိုကိုကျွန်တော်တွေ့ရတယ်။ဆိုတော့သူတို့မြင်းကိုလည်းစီးလို့ရတာပေါ့နော်ဒါပေမဲ့မြင်းကိုစီးမယ်ဆိုရင်အတိတ်ဘယ်ကတမျိုးဖြစ်သွားမယ်မြင်းကိုစီးတဲ့ဆိုရင်မြင်းဆိုတာဘာလဲစစ်တိုက်ဖို့ရန်သူဟာအသုံးပြုတယ်စစ်တိုက်ဖို့ရန်သူကအများသောအဖြစ်မြင်းတွေကပြိုင်ဖို့ရန်သုံးတယ်စစ်တိုက်ဖို့ရန်သုံးတယ်တခင်ယေရှုကယေရုရှလင်မြို့ထဲကိုစစ်တိုက်ဖို့ရန်သွားတာမဟုတ်ဘဲနဲ့သူဟာငိန်တက်ခြင်းနဲ့အောင်မြင်ခြင်းကိုယူဆောင်ဖို့ရန်ဖြစ်တယ်ဒီအရာကိုဤတေလာလူမျိုးတွေကလုံးဝသဘောမပေါက်ကြဘူးအထူးသဖြင့်ဘာသာရေးခေါင်းဆောင်တွေယစ်ပရိုဟိတ်ကြီးတွေကလုံးဝကိုနားမလည်ကြဘူးဆိုတော့ကျွန်တော်တို့တွေ့ရတယ်မာသဲအခန်းကြီး27 6နဲ့ခွင်ကိုဆက်ပြီးမှကျွန်တော်တို့ကြည့်ရအောင်6နဲ့ခွင်မှာဆိုရင်ဆက်ပြီးမှဖတ်ပါမယ်6နဲ့ခွင်မှာဆိုရင်ဟောပြီးသွားပြီเนาะ8မှာဆိုရင်တော့sorry တပည့်တော်တို့တည်သွား၍အမိတ်တော်အတိုင်းပြုသဖြင့်မြေးမနှင့်မြေးကလေးကိုစောင့်ခဲ၍မြေးကြောပေါ်မှာမိမိတို့အဝတ်ကိုတင်ကြပြီးလင်ကိုတော်တည်စီးတော်မူ၏ဒီမှာကျွန်တော်တို့တွေ့ရတယ်မြေကလေးကခြေကခြေကျိုးကနေဖြိုပြီးမှသခင်ယေရှုယူဆောင်လာကြတယ်။အဲ့ဒီချိန်မှာမြေကလေးကလည်းဘာမှမငင်းဘူးနော်။အမှန်ဆိုမြေဆိုတာကမြေရိုင်းဆိုတာကလူစီးလို့မရဘူးနော်။လူစီးလို့မရဘူး။လူစီးတယ်ဆိုရင်ဘာဖြစ်မလဲ။အန်ဒီဖြူမှာပေါ့နော်။သူဟာဟောယင်ပေါင်းပထမဆုံးအစည်းတင်ပေးရတယ်ပေါ့နော်။ကျင့်ပေးထားရတယ်။အဲ့ဒီကျင့်မှသာလျှင်ယင်ပါမှသာလျှင်စီးလို့ရတဲ့အရာဖြစ်တယ်။စီးဘူးကြလားမသိဘူးနော်။ကျွန်တော်ချင်းတောင်ပါပေါ့နော်ဝီဗလာယွာမှာကျွန်တော်ခုနတန်းတက်တုံးကအလေရန်ကျောင်းတက်တုံးကပေါ့နော်ဘော်ရာဆောင်ပါနေတယ်အဲ့ဒီမှာကျွန်တော်တငယ်ချင်းတွေကမြင်းပေါ့စားလေးပေါ့နော်ညင်ရင်မြင်းပေါ့စားလေးကိုသူကအစည်းတင်နေကြင့်နေကြတယ်ပေါ့နော်သူကစီးမခံလူစီးတယ်ဆိုတော့သူကလှုပ်ပြီးမှခုံပြီးမှလက်တွေမြောက်လိုက်ခြေတွေမြောက်လိုက်အဲ့လိုနဲ့လူကြောင်သွားလှုပ်တာပေါ့နော်အမျိုးမျိုးလှုပ်ပြီးမှကျွန်တော်တို့ကျောင်းသားဆိုတော့လူငယ်ဆိုတော့လေအလုံးမရမကအဲ့ဒီမြင်းကိုသူကစီးချင်ကြတယ်ပေါ့နော်ဆိုတော့ခါတယောက်ပြီးတယောက်စီးကြတယ်ကျွန်တော်အလှည့်ရောက်တော့စီးမလားစီးတက်လားကျွန်တော်လည်းခတ်တီတီပဲမစီးဘူးဘူးဒါမဲ့စီးတက်တဲ့စီးမယ်ကျွန်တော်လည်းပြောပြီးမှအဲ့ဒီမြင်းငယ်ကလေးကိုကျွန်တော်ခုံပြီးမှစီးလိုက်တယ်ပေါ့နော်ဆိုတော့ကျွန်တော်ငယ်တုန်းကဆိုကျွန်တော်ကတောင်သူနဲ့ကြီးပြင်းလာတယ်မိဘတွေတောင်သူဖြစ်တဲ့အခါကျတော့ဘာဖြစ်လဲဆိုရင်နွားလှဲမောင်းရတယ်ပေါ့နော်ကြောင်ပိတ်ရစင်ပေခင်းသွားတယ်နွားလှဲမောင်းရတယ်တော့နွားမောင်းတဲ့အခါကျွန်တော်လည်းငယ်တုန်းကဆိုတော့နွားကိုခုံရိုက်ပြီးမှပြေးခိုင်းတယ်ထဲနဲ့ပြေးခိုင်းတယ်ပေါ့နော်ပြေးခိုင်းတယ်ပေါ့ဒါပေမဲ့အဲ့ဒီနွားကိုကျွန်တော်ကရက်စဲချင်းဘာလို့လဲကျူးကိုဆွဲပြီးမှတော်တော်ဆိုပြီးမှလုပ်တဲ့ခါနွားကလေးကရက်သွားတယ်ပေါ့နော်အဲ့ဆိုတော့ကျွန်တော်ကအဲ့ဒီမြင်းစီးတဲ့ခါကျွန်တော်ကနွားနဲ့မှားသွားတာပေါ့နော်ဆိုတော့ကျွန်တော်ကမြင်းပေါ်ပေါ်ခုန်တက်ပြတဲ့ခါကျအမြင်ကလည်းအယိုင်းမြင်းဖြစ်တယ်ဖြစ်တဲ့ခါကျတော့ကျွန်တော်လည်းသူ့ရဲ့ဇက်ချိုးကိုပေါ့နော်ဆွဲချတာပေါ့နော်ဆွဲချတဲ့ခါမြင်းကတကုံပြေးတော့တာပေါ့နော်ပြေးတော့ခါကျွန်တော်လည်းမစီးဘူးဆိုတော့ကြာချင်နေပြီနော်ခုန်အဲ့လိုခုန်တဲ့ခါကျတော့ကျွန်တော်ကတော့တော်ဆဲချင်တာပေါ့နော်ရက်ဆဲချင်တဲ့ခါကျတော့တော်ဆိုမှဆွဲတာပေါ့နော်အဲ့လိုဆွဲလေမြင်းသားကြီးလေပဲအဲ့လိုနဲ့ကျွန်တော်ပြုတ်ကျသွားတာပေါ့နော်မြင်းပေါ်နဲ့ပြုတ်ကျသွားဖူးတယ်ပေါ့ဆိုတော့ပြောချင်တာကပါလေမြင်းဆိုတာကအဲ့မြင်းရိုင်းတွေမြေးရိုင်းတွေဆိုကလူကကျင့်ပြီးမှစီးယူမှယင်ပါလာအောင်လို့ပြီးမှသာစီးလို့ရတဲ့အရာဖြစ်ပေမဲ့ဒီမှာကျွန်တော်တို့သခင်ယေရှုစီမှာမြေးမနဲ့မြေးကလေးဟာဘယ်သူမှမစီးဖူးပေမဲ့သခင်ယေရှုရဲ့စီးခြင်းကိုသူဟာဝင်ခံချင်းနာခံချင်းနဲ့သူဟာဘာလဲပို့ဆောင်သခင်ယေရှုစီကိုပို့ဆောင်သွားတာယေရုရှလင်မြို့ထဲကိုအေးအေးဆေးဆေးပဲပို့ဆောင်သွားတာကိုကျွန်တော်တို့တွေ့ရတယ်ဒီလိုပဲကျွန်တော်တို့ရဲ့တစ်တာမှာလည်းသခင်ယေရှုရဲ့ကျွန်တော်တို့ခိုင်းတဲ့အရာပေါ့နော်စေခိုင်းတဲ့အရာတွေကို
Chanaro poma, piatakinka, suit jizu ri, mature suit jizu ri, tu ya muro a dread mono, tu ya seko kan poya dread, a piatakinka, a petare a yare shire, di a yare ko chanaro habale, a tan pima, chichi nana ne, a yung in chin machine ne, chanaro ha, a lo san puyan, a peruare, so chanaro shimate kruinchan kanji na senga, a pine, se line, tong seko chanaro panesu in ba chang tu yamle, เงตากองตุงยอกเยอุปมาจังกูจะนรตุยามาဖြစ်ပါတယ်အဲ့ဒီငေတာကောင်းတုံးယောက်ရဲ့ဥပမာကျွန်တော်တွေ့ရတဲ့အခါတယောက်ကိုတော့သူ့ရဲ့အစွန်းအစာရှိတဲ့အတိုင်းပဲအတီးတီးပေးတာကိုတွေ့ရတယ်တယောက်ကိုငွေရခွတ်ငါးဆယ်ပေးတယ်တယောက်ကိုငွေရခွတ်20ပေးတယ်တယောက်ကိုကြတော့ငွေရခွတ်20ပဲပေးတယ်ဆိုတော့အဲ့ဒီတုံးယောက်ကိုပေးပြီးမှအဲ့ဒီတထေးကအဲ့ဒီအင်ရှင်ကခရီးသွားတယ်အချိန်တန်ပြီးပြန်လာတဲ့
khun ngá sê yá rê ngê tá khá sú rín am nhát ngá sê yá rê a khun ná sê yá rê ngê tá há a khun ná sê khu am nhát yá rê dà bê mê a khun tá sê bê khán sá yá rê ngê tá há tú yê yá sí rê yá khu nhê jí thê má nhú nán thá rá khu chân rô tú yá rê tá rú tê sá sí tó ngê tá káng sú bí má tú yê tá khín ká piô lú miá vú jing chín kú bê tú há tó yá rá phí bá rê piô chín ná ká bá rê จนเราเยอะติดจนเราเยอะติดตามมาเลยคริสต์โดยเยอะสีขันผู้ยันตัดด้วยจนเรากูสีกูสีมาดูงี้เลยอสุนอสารีพิจารณาไปทาราพิเดอ๋อพระเอ็นวอร์ชิปอุสังอุสังทัดเดอว่าสุนีปีทาร์ตุรีเดพระเอ็นวอร์ชิปอุสังปีมาพยายามเสกุขันดาพิเดสรุปมาดูงี้เลยอย่าบอกเนาะลู่ไรก็พระเอ็นวอร์ชิปอุสังลุ่มยาบุพยายามสู้เจสุพยายามสอรี่พยายามบีเตเปเรตุมาตาอุสังลุ่มยาราพิเดดิลูเบจนเราเยอะติดตามมาเลย พยาปีเรอสุนสากูมีคลีเกตุเบจนรูหาจีจีพิวพิวเนอสีขันผู้ยันตรวจจนรูหากอมเพลนบ่เนาะคอมเพลนมาจัดเบเนอสีขันผู้ยันตรวจพิบาร์เรจนรูตีเรตังเบอีเตล่าลูมิวริหากันดายะเทมันนิดปองไปเล่าเลยลีเซตุรูหาเล่เล่พิมาตัวยาเร่ปาพิโรเล่พยาตะกินกาเอริคานันกูยิปปองลีเซเนปูสังในเรียพิเตอามันสุนโดเนาะจับพิเมตุรูบาลูนิปปองลีเซจัดตัวเล่ ขณะพิจารณาถึงกุศลกาเตเดพิจารณาถึงกุกรมเพลนเตปีมาตุรุหาตุยกองสองริโกปงการเดเอลูมิวจังพิจารณาถึงกะนิปองลีเซกันได้ยามาตุรุโกตุกุปงการเดอติจีเรตุริโกกันได้ยามาเบตุรุหาพิจารณาถึงกะกุงตุยอาชิงกุกุงขันดาพิเดจันโนตุยารีได้จังจันโนรุยติดตาเทมาพยาปีเรอยาริโกนิกลีเกตุจีจีนันนันเนตะขินตงโรคังเมสุนจันโนรุหาตงโรคังผู้ยันพิบาร์เรสุรยากุคุณอาปีชินเด โยมาโอราสาคันจีเซนิตาไปเงี้ยชาวเนคุณว่าชาวเนชิโกจันโนพันเมสุนเนี่ยพยายามจีตุริโกพยายามกับปีเดสู้จีจูอดีตอาจันโนตุยาบาร์เอริสู้จีจูยาชีเดตัยเมจันโนฮะพยายามเสกุคริโดยาเสกุจีจีนันนันเนี่ยนิกลีเกโตสีขันผู้ยันพิบาร์เอสุเรียกุอาจันโนคุณอาเปชินบาร์เอมาเตคันจีนัสเซติตาไปเงี้ยชินมาสุอิน อาจารย์มาที่มีอาสวดต่อลู่รูดีมีมีรูอวดกูลานในขินใจอีอาชูรูดีติดกันติดเขมยากูคุกยุยลานในขินใจอีสุบิมาจันโนรูตุยาร์เรนิกลีกูอามันสโนนิกลีอาตุฮาอาบามาตันบุมิชิบาบูเอริมิกลีติดเตเบตวาร์เรสุนโนลู่อกจิฮาอิเตราลู่จิฮาลานปอมานีตัวผู้ยันเทรด ติดไกลหน่อยกูตัวหักขึ้นไปมาหูตัวเอาวิดกูขึ้นไปมาหูบาบูดาส่วนบ้าจังลานมานิกลีตัวเรนี่อะไรมาเอาวิดกูขึ้นไปตะเลแต่ช่วยเอาวิดมาขึ้นไปไหนได้ตุริยะติดไกลหน่อยคบพี่มาลานมาขึ้นไปเลยสำหรับคนจันโรนกบัตรมาตุยาร์เรบ้าจังเดคริสต์รอจังพิเดเอริมิกลีอะพอมาคริสต์รอสีเรตัวจังพิบาร์เรดิลูเบยงจิตุจันโรเอติดตามมาเลยยิสุคริสต์จันโรเอสิกุขันเดสุอิน จันโรจ้องหมู่เบเน่คริสต์โดจ้องพอเดี๋ยวมาละคริสต์โดจ้องจันโรหีฮะมีกลีมีกลีเกตุชี้เมียวชินกองจีเมิงดาริกูอันเน่เน่จันโรว่าสู้เจสุปอมามูทีมะอันเน่เน่อเมียจันโรหะยาชีดาพิบาร์เรอะฮะจันโรว่าจ้าพงบูมีกลีเล่ตู้จ้องหมู่เบเน่ตู้กูสีเล่คริสต์โดจ้องตาตุฮะชี้เมียวชินขันยาดาจันโรตุยาดลูจันโรยงจีตุเรติดตามมาเล่จันโรจ้องหมู่เบเน่คริสต์โดจ้องตาลินจันโรฮะ
ကိုနဲ့တင့်တော်တဲ့ကောင်းချီးမင်္ဂလာချီးမြှောက်ခြင်းဖခင်ရဲ့မျက်နှာတာလူရဲ့မျက်နှာတာကိုကျွန်တော်ဟာရရှိတာဖြစ်ပါတယ်ဆိုတဲ့အရာကိုလည်းကျွန်တော်အားပေးခြင်းပါတယ်ဆိုတော့ကျွန်တော်ရဲ့အတ္တာဖခင်သခင်ကကျွန်တော်တို့နှုတ်ကပတ်တော်ထဲမှာတွေ့ရပါတွေ့ရတာပါလေမြေမှုထဲကတော့ကောင်းနောက်ချီးပုံထဲကတော့ကောင်းချီးမြှောက်ပြီးမှမင်းသားတို့နဲ့အတူနေရတော့ခွင့်ကိုဖခင်သခင်ကပေးသူအလိုရှိတဲ့သူကိုပေးတယ်ဘယ်သူတွေကိုလိုရှိတယ်လဲသူ့ကိုကြောက်ရွံ့ပြီးမှသူ့ရဲ့တရားလမ်းထဲမှာတစ္ဆာရှိစွာအစေခံတဲ့သူတွေကိုချီးမြှောက်တာဖြစ်တယ်ကျွန်တော်ဓမ္မဟောင်းကျမ်းထဲမှာကျွန်တော်ကြည့်မယ်ဆိုရင်လည်းဒါဝိရဲ့အတ္တတာကိုကျွန်တော်တို့တွေ့ရတယ်ဒါဝိရဲ့အတ္တတာကိုကျွန်တော်ကြည့်မယ်ဆိုရင်သူဟာပါလေငငယ်ကလေးကသူ့ကြောင့်သာတောထဲမှနေပြီးမှသူ့ကြောင့်ရတဲ့သူဖြစ်တယ်ဆိုတော့သူ့ကြောင့်ရတဲ့သူရဲ့အတ္တတာကိုကြည့်မယ်ဆိုရင်တော့ပင်ကြီးတက်လည်းမဖြစ်နိုင်ဘူးလူတွေရဲ့ဩနင်ကတော့ကျွန်တော်ညကောမောင်တော့အဲ့မှာဆိုရင်အစောက်တော့မကြဆုံးဘူးပဲအာသွားပြီးမှတူချောင်းမှနွားချောင်းမှဆိုပြီးမှအာလုတ်လိုက်ရှိတယ်ပေါ့နော်အာကျွန်တော်လည်းတက်တေခါမျိုးဆိုရင်ကြောင်းဘူးတယ်နော်ကြောင်းဘူးတယ်ဘာလို့လဲဆိုတော့ကျွန်တော်က6တန်းနှစ်မှကျွန်တော်ကြောင်းထွက်လိုက်တယ်အာကြောင်းမတက်ချင်တော့ကြောင်းထွက်လိုက်တဲ့အခါကျတော့ကျွန်တော်ကဖေအေးရတယ်ရတယ်ထွက်ဆိုမှနွားချောင်းနဲ့သူမခါတော့ဘူးနွားချောင်းနဲ့သူမခါတော့ကိုယ်တိုင်ကြောင်းခိုင်းတယ်သွားကြောင်းရတယ်ဩလေထွင်တာလည်းစရင်ကစရင်ဟာတယောက်နဲ့ကျွန်တော်ထွန်ခိုင်းတဲ့6တန်းပဲရှိသေးတယ်နော်ငငယ်ပဲရှိသေးတယ်ပေးခင်းလည်းလုခိုင်းတယ်အာအဲ့ဒီတစ်နှစ်လုံးမှကျွန်တော်နောင်တရပြင်အဖေးချောင်းပြန်တက်မယ်ဆိုမှချောင်းပြန်တက်လိုက်တယ်နော်ပြောချင်တာကသူ့ချောင်းတဲ့နွားချောင်းတဲ့ဆိုတော့တောထဲမှာမလွယ်ပါဘူးချင်းနေလည်းကြိုက်တယ်မူးရွာတဲ့အချိန်မှလည်းပေါ့နော်အရန်ခက်ခဲတယ်ဒုက္ခရောက်တယ်ဒါပေမဲ့အာဒါဝိဟာအာမငင်းညူးခဲ့ဘူးသူ့အဖေကတောထဲမှာသူ့ချောင်းဆိုရင်သူ့အဖေစကားကိုနားထောင်ပြီးမှသူ့ချောင်းတဲ့ဖះကိုချစ်ကြောက်ပြီးမှယူတည်ပြီးမှဖះကိုကူစားတဲ့အတ္တရှိတဲ့ခါကျတော့သူ့ရဲ့အတ္တကိုဖះကနောက်ဆုံးမှချီမြောက်တယ်ရှင်ပြန်ပြီးတိတ်ရရှိလာတယ်ဆက်ပြီးမှတစ္ဆာရှိစွာဖះဘုံမှာသူဟာအစီခံတဲ့ခါနောက်ဆုံးမှဤတိလတိုင်းနိုင်ငံကြီးကိုအုပ်ချုပ်တဲ့တကယ့်နာမည်ကြီးတဲ့ရှင်ဘရင်အိနီချင်းနိုင်ငံတိုင်းနိုင်ငံတွေကိုလည်းတိုက်ခိုက်ပြီးမှအောင်ပွဲနိုင်ပြီးမှသိမ်းယူတဲ့နာမည်ကြီးတဲ့ရှင်ဘရင်ကြီးတပါးဖြစ်လာတယ်ဆိုတာကိုကျွန်တော်တို့တွေ့ရတယ်ဒီလိုပဲယောသရဲ့အတ္တတံမှာလည်းကျွန်တော်တို့တွေ့ရပါတယ်နော်အားလုံးသိပြီးသားငါရကိုဆက်နှစ်ယောက်ထဲမှာသူဟာဒုတိယအငယ်ဆုံးဖြစ်တယ်နော်ယောသတာဒုတိယအငယ်ဆုံးဖြစ်တယ်အိမ်မှာပဲနေရတယ်သူ့ရဲ့ဖခင်ရဲ့ချစ်ချင်းကိုတော့ခံရပြီမဲ့သူဟာသူ့အကိုကြီးရဲ့မုန်တီချင်းကိုခံရတယ်ဒါပေမဲ့သူ့ရဲ့အတ္တတံမှာနာကျင်ချင်းခက်ခဲချင်းတွေသူ့ရဲ့အကိုကြောင့်ဟောကျွန်းတော့အကိုရောက်ပြီးမှနေခဲ့ပြီမဲ့ပါလေသူဟာဖယားရှိမှဒုစိတ်ကိုမပြုတ်ပဲနဲ့ဖယားကိုကြောက်ပြီးမှသူဟာဖယားကိုနံပါတ်1နေရာမှာသူ့ရဲ့တက်တာမှာဦးစားပေးမှထားတဲ့အခါအသက်18နှစ်လောက်ကနေအသက်30ကြာကာလနှစ်ပေါင်း33နှစ်လောက်ဖြတ်တန်းပြီးတဲ့အချိန်မှာဆိုရင်သူဟာဗါလေဒုတိယအဝင်ကြီးချုပ်ပေါ့နော်ဟောရှင်ဘရင်ဖာရောပင်ဒုတိယရှင်ဘရင်ယာထုကိုဖယားသခင်ကနောက်ဆုံးမှချီမြှောက်တယ်ဆိုတာကိုကျွန်တော်တို့တွေ့ရတယ်ဒါကြောင့်ကျွန်တော်တို့ယုံကြည်သူတွေအားပေးခြင်းတယ်ဒီမှာကျွန်တော်တို့ကဘာမှမဟုတ်ဘူးဆိုပြီးမှအားငယ်ဖို့မဟုတ်ဘူးဖယားပေးတဲ့ကိုယ့်ပေါ်မှာဖယားစုကျေးဇူးထားတဲ့အရာကိုတန်ဖိုးထားပြီးမှမြေကလေးကဲ့သို့ခရစ်တော်အတွက်အစေခံမယ်ဆိုရင်တစ္ဆာရှိစွာအစေခံမယ်ဆိုရင်တနေ့နေ့မှာကျွန်တော်တို့ဟာလေဖယားရဲ့ဖယားရှိလူရှိမှမျက်နှာตาရပြီးမှဖယားရဲ့ချီးမြှောက်ခြင်းကိုကျွန်တော်ဟာရရှိမှဖြစ်ပါတယ်ဆိုတာကိုလည်းအားပေးခြင်းပါတယ်မာသဲခန်းကြီး27အပိုင်ငယ်ကိုကျွန်တော်တို့ဆက်ကြည့်ရအောင်ရှင်းအောင်လိုက်သွားတော့အချမ်းရများတို့ကဒါဝိဤသားတော်အားဟောရှနာဖြစ်စေတည်းထာဝရဤအခွင့်နှင့်ကြွလာတော်မူသောသူသည်မင်္ဂလာရှိစေတည်းကောင်းကင်ဘဝိဝေဟောရှနာဖြစ်စေတည်းဟုကြွေးကြော်ကြ၏ဆိုတာကိုကျွန်တော်တွေ့ရတယ်ဒီအရာကလည်းအရေးကြီးဆုံးပေါ့နော်ဆိုတော့အဲ့ဒီမှာညီကလေးစီးပြီးမှသခင်ယေရှုခါဝင်လာတဲ့ခါမှာသခင်ယေရှုကိုအတိမတ်ပြုတာကိုကျွန်တော်တို့တွေ့ရတယ်နော်ဣသေလရှေ့မှာရှိတယ်နောက်မှာရှိတယ်ဘေးမှာရှိတယ်လူအုပ်ကြီးကသခင်ယေရှုကိုအတိမတ်ပြုတာကိုကျွန်တော်တို့တွေ့ရတယ်မေရှာယဖယားသခင်ရဲ့သားတော်ဆိုပြီးမှသူတို့ဟာအတိမတ်ပြုခြင်းအဲ့ဒီချိန်မှာခံရတာကိုကျွန်တော်တို့တွေ့ရတယ်ဟောရှနာဆိုပြီးမှသူဟာအိုဟစ်တာကိုကျွန်တော်တွေ့ရတယ်ဒီနေ့မနေ့ဆာမှာလည်းဟောရှနာဆိုတဲ့အဓိပ္ပာယ်ကိုကျွန်တော်ကိုပြောပြသွားပြီပေါ့နော်ဆိုတော့ဟောရှနာဆိုတဲ့အဓိပ္ပာယ်ကတော့ဘာဖြစ်မလဲ save us now ဆိုပြီးမှ lord save us now ကျွန်တော်တို့ကိုအခုချစ်ချင်းကယ်တော်မူပါဆိုတဲ့အဓိပ္ပာယ်ဖြစ်တယ်ဟောရှနာဆိုတဲ့အဓိပ္ပာယ်ကဘာဖြစ်လို့သူတို့ဟာဟောရှနာဆိုမှဒီမှာ၃ချိန်တိုင်တိုင်ကျွန်တော်တွေ့ရတယ်ပေါ့နော်ဟောဒါဝိဤသားတော်အားဟောရှနာဖြစ်စေတည်းနံပါတ်1ကထာဝရဖခင်ရဲ့အခွင့်နှင့်ကြွလာတော်မူသောသူ
ထာဝရဘုရားရဲ့အခွင့်နဲ့ဆိုပြီးမှသူကအတိမတ်ပြုတယ်သူတို့ကိုကြိုဆိုတယ်မင်္ဂလာရှိစေတည်းလို့ပြောထားတယ်ပြီးတော့ကောင်းကင်ဘဝဘဝပဲသူကကောင်းကင်နဲ့လာတဲ့သူကိုသူဖြစ်တယ်ဆိုတာကိုအတိမတ်ပြုပြီးမှကောင်းကင်ဘဝဘဝငိမ့်ဗါလဲဟောစနာဖြစ်စေတည်းဆိုပြီးမှအော်ဟစ်ကြတာကိုကျွန်တော်တို့တွေ့ရတယ်ဆိုတော့အဲ့ဒီအရာကတော့138ခုမြောက်စာလံအပိုင်ငယ်56မှာလဲကျွန်တော်တို့တွေ့ရမှာဖြစ်ပါတယ်အဲ့ကျွန်တော်အဲ့အားလုံးတူတူဖတ်ကြည့်ရအောင်နော်။အိုထာဝရဖျားကဲတင်တော်မူပါဟုတောင်းပန်ပါ၏။အိုထာဝရဖျားကောင်းချီးမင်္ဂလာကိုပေးတော်မူပါဟုတောင်းပန်ပါ၏။ထာဝရဖျား၏အခွင့်နှင့်ကြွလာတော်သူသည်မင်္ဂလာရှိစေတည်း။ထာဝရဖျား၏အိမ်တော်ထဲကအကျွန်တို့သည်ကိုတော်ကိုကောင်းချီးပေးကြပါ၏။ဆိုပြီးမှစာလံဆရာကလည်းတခင်ယေရှုခရစ်မြေကလေးကိုစီးပြီးမှယေရုရှလင်မြို့ထက်ကိုဝင်မဲ့အရာကိုဒီဆာလံဆရာကလည်းရေးထားတာကိုကျွန်တော်တို့တွေ့ရပါတယ်။ထာဝရဖျားကယ်တင်တော်မူပါဆိုပြီးမှအခုဒီမှာတဲ့ခန်းချင်း27အပိုင်ငယ်9ဟာကအခုချစ်ချင်းကယ်တော်မူပါဆိုတဲ့အတိတ်ပဲနဲ့သူတို့ဟာပြောတာကိုကျွန်တော်တို့တွေ့ရပါတယ်။ဘာဖြစ်လို့ဣသေလလူမျိုးတွေကတခင်ယေရှုနောက်ကိုလိုက်ပြီးမှအဲ့လိုအော်ကြွေးကြော်ပြီးမှအော်ဟစ်ကြလေဆိုတော့ကိုကျွန်တော်တို့ကြည့်မယ်ဆိုရင်ဘာတွေ့ကြောင်းလဲအဲ့ဒီချိန်မှာသူတို့ဟာတခင်ယေရှုမွေးတဲ့ချိန်နော်အော်ယောမကယောမအင်ပါယာကြီးကတော်တော်များများကိုအုပ်ချုပ်တာဖြစ်တယ်ဣသေလတိုင်းနိုင်ငံကိုလည်းယောမအစိုးရကရဲ့လက်အောက်မှာအုပ်ချုပ်ခြင်းကိုခံရတာဖြစ်တယ်ပေါ့နော်အော်ကျွန်တော်တို့မြန်မာပြည်ကြီးလည်းထူထူးနေကောင်းမယ်ပေါ့နော်လွန်ခဲ့သောနှစ်ပေါင်းမှာဆိုရင်ဗီရိရှားနေချက်လို့ကျွန်တော်တို့ခေါ်တာပေါ့နော်အင်္ဂလိပ်အစိုးရကနှစ်ပေါင်း100ကျော်ပေါ့နော်။အော်မြန်မာပြည်အထက်မြန်မာပြည်အောက်မြန်မာတိုင်းနိုင်ငံလုံးသိမ်းတာနဲ့ပေါင်းလိုက်မယ်ဆိုတော့နှစ်ပေါင်း100ကျော်သွားတယ်ပေါ့နော်။သူတို့ရဲ့လက်အောက်မှာကျွန်တော်တို့ဟာမြန်မာပြည်တွေမြန်မာလူမျိုးတွေဟာအင်္ဂလိပ်တွေရဲ့ဂျွန်းဆိုပြီးမှကျွန်တော်တို့ဟာအုပ်ချုပ်ခြင်းကိုခံရတယ်လို့ဒီမှာလည်းဣသေလလူမျိုးတွေဟာလည်းယောမအစိုးရရဲ့အုပ်ချုပ်ခြင်းကိုခံရတယ်။ဂျေရုရှလင်မြို့မှာဆိုရင်လည်းအဲ့ဒီနန်းတော်ကြီးပေါ့နော်။အဲ့ဒီနန်းတော်မှာဘယ်သူနေလဲ။ယောမစစ်တပ်တွေနေတာဖြစ်တယ်။ယောမစစ်သားတွေနေတာဖြစ်တယ်။သူတို့ထင်တာကတော့ယေရှုခရစ်ဟာမြေစီးပြီးမှယေရုရှလင်မြို့ထက်ကိုဝင်တာကတော့ဘာလို့ဖို့လဲယောမအစိုးရကိုအာနာသိမ့်ပြီးမှဒေါ်လန်ပုန်ကန်ပြီးမှဣသေလလူမျိုးကြီးကိုကယ်တင်မယ်ဆိုပြီးမှညှော်လင့်ပြီးမှယုံကြည်ပြီးမှသူ့နောက်မှာဟောရှနာဆိုပြီးမှကြွေးကြော်တာဖြစ်တယ်ကြွေးကြော်တာဖြစ်တယ်ပေါ့နော်ဒါပေမဲ့သူတို့ထင်တယ်လို့ဖြစ်လာသလားမဖြစ်လာဘူးသခင်ယေရှုကတော့သူတို့ဣသေလလူမျိုးပဲကိုကယ်တင်ဖို့လာတာမဟုတ်ပဲနဲ့သူရဲ့ယေရုရှလင်မြို့ထဲဝင်ချင်းသည်ကဘာမှာရှိတဲ့လူသားအလုံးကိုအတွေ့အပြစ်အတွေ့အသေးခံဖို့ရန်ပေါ့နော်ဝင်လာတာကိုတော့သူတို့ဟာမတိကြဘူးဘာလို့လဲသူတို့ဝိငင်ရမျက်စိဟာဖုံးကွယ်နေတဲ့အခါကျတော့မမြင်နိုင်ပဲနဲ့သူတို့ဟာယောမယူရဲ့လက်ထက်ကနေသူတို့လူမျိုးနယ်စုကိုကယ်တင်ဖို့ရန်လာတယ်ဆိုပြီးမှသူတို့ဟာယုံကြည်တဲ့အခါအယံကိုကြိုးဆိုတယ်နော်ဝမ်းသာတယ်ဝမ်းမြောက်စွာကြိုးဆိုမှဟောရှနာဆိုမှသူနောက်ကိုလိုက်ပြီးမှသူတို့အဝိတ္တိပါရီခင်းပေးတယ်ဆိုတော့ကျွန်တော်တို့တွေ့ရတယ်ဒါပေမဲ့သူတို့ထင်တယ်လို့မဖြစ်တဲ့ခါကျတော့နောက်ဆုံးမှဘာဖြစ်လာလဲရှင်မာသဲခရစ်ဝင်ကျမ်းခန်းကြီး28အပိုင်ငယ်23မှာဆိုရင်ကျွန်တော်တို့ဘာတွေ့ရလဲတပတ်တောင်ကြာဘူးနော်အဲ့ဒီဂျေရုရှလင်ဘိမှန်တော်ထဲကိုဝင်ပြီးမှအဲ့တော့နောက်ဖတ်တော့ကျွန်တော်တို့မဖတ်တော့ဘူးနော်သူတခင်ယေရှုဘာလုပ်တယ်ဆိုတဲ့အရာတော့ကျွန်တော်မဖတ်တော့ဘူးတခင်ယေရှုယေရုရှလင်မြို့ထက်ကိုဝင်ပြီးတဲ့နောက်ပိုင်းမှာဆိုရင်တပတ်တော်မှကြာဘူးနော် Good Friday တောက်ကြာနေရမှာပါဖြစ်လေအဲ့ဒီလူအုပ်ကြီးဟာပီလမင်းအိမ်ရှိမှာတခင်ယေရှုကိုဘယ်လိုပြန်ပြီးမှကြွေးကြော်ကြလဲထိုသူကိုလက်ဝါးကားတိုင်းမှာရိုက်ထားပါဆိုပြီးမှလူအုပ်ကြီးကဟောရှနာခုချစ်ချင်းကယ်တင်ပါဆိုတဲ့အတန်ကနေပြောင်းပြီးမှယေရှုကိုလက်ဝါးကားတိုင်းပေါ်မှာရိုက်ထားပါဘာရနဘာကိုလွှတ်ပါဆိုပြီးမှသူတို့အတန်အတန်ပြောင်းသွားတာကိုကျွန်တော်တို့တွေ့ရတယ်။ဒီမှာကျွန်တော်ပါအားပေးခြင်းလေ။ယုံကြည်သူကျွန်တော်ရဲ့အသက်တံမှာလေဒါသင်ခန်းစာယူဖို့ဖြစ်ပါတယ်။ကျွန်တော်တို့ရဲ့အသက်တံမှာလေပါလေဖခင်သခင်ကိုကျွန်တော်တို့ဟာယေရှုနောက်ကိုလိုက်တာဟာနံပါတ်1ကောင်းကြီးမင်္ဂလာလိုချင်လို့နာမည်ကျော်ကြားချင်လို့ကြွယ်ဝချင်းအနာငင်းချင်းအဲ့ဒါတွေကိုလိုချင်ပြီးမှဒါကိုနံပါတ်1မှာထားပြီးမှယေရှုကိုနောက်လိုက်တယ်ဆိုရင်ကျွန်တော်တို့လည်းဒီလိုအုပ်ကြီးလိုပဲကျွန်တော်တို့ဟာလည်းကျွန်တော်တို့ဟာလည်းနောင်တရပြီးမှကျွန်တော်တို့အော်တန်တာပြောင်းလဲသွားနိုင်ပါတယ်အဲ့လိုမဖြစ်ရဘူးပေါ့နော်ဆိုအဲ့လိုမဟုတ်ဘဲနဲ့ကျွန်တော်တို့ဟာယေရှုရဲ့နောက်ကိုလိုက်ပြီးမှအစေခံခြင်းတည်ယေရှုရဲ့မေတ္တာကိုတည်ပြီးမှနော်ကယ်တင်ခြင်းကိုဝင်ခံပြီးမှအဲ့ဒါကဒုတိယအနေနဲ့ကျွန်တော်တို့သွားရမှာဖြစ်ပါတယ်
Suraku, Api Chinde. Damhobu Suno, Chanoko, Piata Kinga, Kangji Mapirobu. Pia Chanoko, Sutang Tandibo, no, Chanoko Muro Soundale, Ashibare, no, Muro Soundi, no, let to Bubare, Yanko Maletro, Mimia to Bubare. Sick that Japima, a Muro Soundi, Nana, Natale, Yashi, no, or Mamuro Sound Chinobu, to I go through, oh, no, Lint the Lau, Achin Yama Pilareka, a Muro Sound Chin, yes, Saint Pima, a true Apin Seaboy Betuajara, let General, Amyai to Yabare. So, the crypto now like this, Suraka, Tiayako, Nolin Chin, Nambatin Yama, Tabu Mubu, Surayako, Api Chinde, General Habako Kanji, Tong Apaye, second Sessiko General Chimes in there, Batuyale, okay, Payao, Timbo, the Pan Pin, Mapunya, Sabit Pin, Matia, Tan Luin Pini, Jesu, Gom, Nolin Yue, Makanya, Leru Duin, Atianan Gomapaya, Two chan hai, two gong yue, Tinkunai noama shia, two tole, Tara pia nai, Nga wan miao yue, Nga go get in domuto, Payata kinko, Ami pulit, Shuin lan ni, da ye chiremo, Korean tetama da ye chire, Gaunji kan sa po piahu, now light down bene, Payaye a sego kan chinti, Gaunji mingla kan sa po bene, Gaunji mingla makan sa in le, General low daddy, see boy de. Asin ma pi yin le chanaro ha phaya ye nau ko lai pi ma phaya ye mu ro ko ko ye bi tei bo no ko ye su jesus a tai be lou saung phu phit de tissa shi swa lou saung phu phit de so le a ya ko a pe chin de di lo mho pe ne di yoba ke to bo no yoba ke to phaya takin ne khun pyu chin ne sa dan ga tu ye pai sai chin de tu ye khanda ko ri phyet si de kha yoba ye titta ko chi me so yin tu ha Piaku, Nin Petala, Nin Pebu to have a song down Tijima, Tessa, she's on it, a Tiji Swane, Piaku, Yenaku, Light Days, Rakojano, Triare. Now, so much to have a lay, 2 years, season Osaye, Tasato, County Mingla, Pian Pima, Kansaya, Rakojano, Triare. Dajau, Apechine, Yongji to regenerate the Tatema Swin, Payaya Sekanku, Jaya Kan Kandama, Lo Sound Chinti, County Mingla, number 8. Kansa Poyan, Nyolin Pima, Lopu Mobu, Surako, Ajano Api Chine, Dia Yareka, Payaya Loko, Lo Yine Piata Kinka, Alulune, Nakane, Light Lara Majide, Akin Shukura in Pore, Nanganone, Kyamachin, Tiako, Shi Uswa, Shajalo, Nauma, Toyamiako, Piro Mumi, So Taketo Bear, General Yonchi Ture, Tita Male, Elu Bono, Tessa Shiswane, Payaya Muroma, Nigli Keto, Tessa Shisone, Yeshu, Sichinko, a song time on Jerusalem, Mutati, Sekan Popi Bare, General Tetamale, a Tetama, Tessa Shisone, General, a Piaia Muroma, a Sekan Pawin Puyan Pibare, Sore Ayaliku, General Apichine, a Mansuin, the King Yeshuka, Nigli Ko, Sibima, Jerusalem, Muteko, Winyao Lachin Karo, Atru, Batai Kansani Katuye, Yue Chiko, Shin Shin Lili Matilo Pite. Did Timote over us a promise on a kanji did a buying a saying ama, a general batuyale, so in Ye Shukriti, a PC to Roko, get in Chinha, Iloka to Chualaro Muti Huto, Sagati, Tissa Saga Pitti, a twinme, can you at all, Sagale Pitti, so General Tuyale, Shimpoluka, as Noroko, Titun Tala Pitte, General Yet Tatema, Ye Shukrit Chuala Chinha, Batuile, Shin Shin Lin, Jeroko Popia Tala Pitte. Juala Chinha to ha Iloka to Juala Chinha Avale A Pisci to Roko get in Chinha A Pisci to Daswin A Pisci to Ba General Alum Pawin Bare Adam Gadi Lare Lum Hantamia Biza A Pit Do say a pin name a kin babu No So D A Yaru a tweet General Mapulo name a song in there to chow Taki Yeshua Adika Saint Juala Pima Jerusalem Muteko win Pima, Lewa Karaima, Ati Tachinko, Kanyara Pipare, Soro, La Coach and Rock, Api Chine, Rajantanoi, Titama, Lunyao Ketin Puyan Takin Yishuka, looks on Periako to Hataboma Paulo Pite. Aman Takin Yishuka, Yoma let out Katin, Ketin Chindam Hubene, Tuku Yungchi to Lewa Karaima, Ati Kanpima, Tweetin Long Yariha, Tru. Saran yet let out, Yoma let out Macabene, Saran yet let out, Apitia Chinon Chinlewane, Lunyao Sepuyan Tetakin Yishuka, Pulu Pikerapite, Erin
အဲ့ဒီဒုစရိုက်အဖြစ်ပြီးစားအဖြစ်တဲ့နေစာရန်ရဲ့ကြီးကျွမ်းတဲ့နေလွတ်မြောက်ခြင်းရှိပြီးမှနောက်ပိုင်းမှာပါလေကျွေဝချင်းနေကျမ်းမာချင်းနေကျွန်တော်ရဲ့အစီအကံချင်းပေါ်မှာကောင်းကြီးမင်္ဂလာတွေကလိုက်လာမှာဖြစ်ပါတယ်ဆိုတဲ့အရာလေးကိုပေးချင်တယ်ဆိုတော့ဟုတ်ပြီဒါဆိုရင်ကျွန်တော်ဒီကနေ့ညမှာဆိုရင်ကျွန်တော်တို့ဒီ ပါမ်စန်ဒေးညနေပတ်သက်ပြီးမှကျွန်တော်ဝင်ခါတဲ့နှုတ်ကပတ်တော်ဟာဆိုရင်ကျွန်တော်ရဲ့အသက်တာထဲမှာငင်းငယ်ကလေးကဲ့သို့ခရစ်တော်ရဲ့အစေကိုခံနိုင်ဖို့အတွက်ငင်းငယ်ဟာလည်းရိုင်းပြီးမှဟော်သွားဟော်လန်းကျဲသွားဒီလန်းကျဲသွားမှရှိဘူးနော်သူဟာတခင်ယေရှုရဲ့ဦးတည်ရလမ်းကြောင်းယေရှုရဲ့တလန်းတလျှောက်လုံးမှာငင်းငင်တက်တက်နေပဲတခင်ယေရှုရဲ့စီချင်းကိုခံပြီးမှတခင်ယေရှုရဲ့အလိုတော်တိ
ทุกวัดอาภิษวิงหะเตติขันดาภิบาลีอายุได้พมาพิจารณ์กังจีปีบาสีอาเมนฮาเลลูยาอัติชีวิตกังยศดมุตโตมิตรารอชินพาพิจารณ์กุโรชินกังยศเดกุโรชินเยเจซูโรกิยูนารอมิจาวดีญาดุนเลกุโรชินพิจารณ์ยงจิตุตาตมีอิมยาลาวกูกุโรชินปุซองปีมะกุโรชินกูกุโกยาตอขุนชิมุนยาตอขุนวุปิกุโกยาตอขุนญะกูเปเรอธุทะภิญนกบัตโตอาภิเลกุโรชินจัตคินอวิงหะตะติขันขุนเปเรอีนกบัตโตกูจานาตุตาตมีอะยาวชินสีไรอะติตตาริณมีกะลีติกุโรชินขอซองยากูออกุโรชินจัตคินนาขันชินเนไนฉะซอเนปุซองปีมะตวาดะลูကျွန်တော်တို့ရဲ့အတ္တတွင်လည်းကိုရောရှင်အစီကိုကိုရှင်ပြတ်ခြင်းနှိတ်ချခြင်းနဲ့တစ္ဆာရှိစွာအဆုံးတိုင်အောင်တည်ကြည်ခြင်းနဲ့အမှုတော်မြတ်တွင်ပါဝင်နိုင်ဖို့ရန်အတွက်အရောက်ချင်းစီတိုင်းကိုကိုရှင်ပြတ်ခြင်းကောင်းချီးပေးတော်မူမဆတော်မူပါသုံးပါတစုဖျားဖြစ်တော်မူသောခမဲတော်ဖျားသခင်ရဲ့အကပေချစ်ချင်းမြတ်တော်သားတော်သခင်ယေရှုခရစ်တော်ရဲ့ကျေးဇူးပြုနာတော်နဲ့တန်ရှင်းတော်ဝိညာဉ်တော်ဖျားရဲ့မိထာယပြုခြင်းလန်ပြချင်းဆုံးမတွင်တင်ချင်းတို့သည်ယနေ့ညတွင်ဝပြုတ်ကူကွက်ချင်းတွင်ပါဝင်ကြတော်တသမီအရောက်ချင်းစီတိုင်းပေါ်တွင်ယခုမှစ၍ကာလအစဉ်အမြဲတည်ရှိတည်နေပါစေတော်အာမင်